ချမ်းလာပါတယ်ချင်းမိုင်မြို့ရဲ့ Belief Major AR project ကိုရောက်ရှိနေတာဖြစ်ပါတယ်ဒီ AR project မှာဆိုရင်အိမ် site 48ရပြ Gardenia 139 square meter Plumeria 121 square meter နဲ့ Bahinia 108 square meter ကနာလီလီ150 square meter ဆိုပြီးတော့အိမ် site 48ရပြဒီအိမ် site ရဲ့အတွင်းကဖွဲ့စည်းပုံတွေကိုကျွန်တော်အထက်မှာအသေးစိတ်လိုက်ပြပြပါမယ်ပဲဖြစ်ပါကျွန်တော်ခုပြပေးမှာတော့150 square meter ကနာလီလီလုံးချင်းပဲဖြစ်ပါတယ်ဒီအိမ်မှာဆိုရင်တော့8ခန်း4ခန်းဒီချိုးခန်း3ခန်းနဲ့ကားပါကင်2စီးပါဝင်ပါဖြစ်ပါတယ်ဒါကတော့အခုမြင်တွေ့နေရတော့ဒါ living room area ပဲဖြစ်ပါတယ်ဒီဘက်ချမ်းမှာဆိုတော့အိတ်ခန်းတစ်ခန်းဖွဲ့စည်းပေးထားတော့တွေ့ရပါဗျဒါကတော့ kitchen ရှိမယ်ဒါ toilet ရှိမယ်အပေါ်ထပ်သွားကြည့်အောင်ပေါ်ထပ်မှာဆိုအိတ်ခန်း3ခန်းဖွဲ့စည်းပေးထားတော့တွေ့ရဗျတစ်ခန်းကတော့ master bedroom ခန်းဖြစ်ပါတယ်ဒါကတော့အိတ်ခန်းအသေး2ခန်းရှိမယ်ဒီဘက်မှာဆိုရင်တော့ issue ခန်း toilet ထပ်မံဖွဲ့စည်းပေးတော့တွေ့ရပါဗျဒါကတော့ master bedroom အိတ်ခန်းပဲဖြစ်ပါတယ်သွားကြည့်အောင်ဒီ master bedroom မှာဆိုတော့ balcony ရှိမယ်ဒီဘက်မှာဆိုရင်တော့ interior ကန်တစ်ခန်းဖွဲ့စည်းပေးထားပါတယ်ဗျဒါကတော့ closet အဝတ်လဲလို့နေရာပဲဖြစ်ပါတယ်အဲ့တော့ချင်းမိုင်မြို့ရဲ့ Belief Major AR project ကိုစိတ်ဝင်စားလို့ဖြစ်ဖြစ်လူကိုယ်တိုင်လာရောက်ကြည့်ရှုရဖြစ်ဖြစ်အောက်မှာပေးထားတဲ့ Viber နဲ့ဖုန်းနံပါတ်မှာဆက်သွယ်မြတ်ဆွမ်းနိုင်ပါတယ်ထိုင်းနိုင်ငံမှာရှိတဲ့ကွန်ဒိုနဲ့လုံးချင်းဝယ်မယ်ဆိုတော့ GNG Thai House Page ကိုဆက်သွယ်မြတ်ဆွမ်းနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်